မိတ်ဆွေပေါ်မှာဒီအိုင်းကြုံမှုတော့မတည်ဘူးကျွန်တော်တို့အလုပ်ဖြစ်နေတဲ့အရာတွေကအချိန်တစ်ခုရောက်တဲ့ချိန်ကျအလုပ်မဖြစ်တော့ဘူးမဖြစ်တော့တဲ့ချိန်ကျအလုပ်ပြန်ဖြစ်မဲ့အချိန်ကိုစောင့်နေတာမျိုးပေါ့ဥပမာအားဖြင့်ဆိုရင်အရင်တော့အတိုင်းပြန်ဖြစ်ဖို့စောင့်နေရမျိုးဥပမာဆိုရင်ခုမဖြစ်ခင်ကိုဗစ်မဖြစ်ခင်အချိန်ကိုပြန်စောင့်နေရမျိုးထိုင်စောင့်နေရမျိုးအဲ့ဒီချိန်မှာဆိုကျွန်တော်အရင်လိုဆိုတဲ့စကားတွေကိုကျွန်တော်ကြားရလိမ့်မယ်အဲ့တော့ဒါနဲ့ပတ်သက်လာပြီဆိုလို့ရှိရင်ဒီလိုအပြောင်းလဲတွေကိုစီမံခန့်ခွဲဖို့အတွက်ဆိုရင်ကဘာကျော်စောက်တော့ရှိပါတယ်ဒီစောက်ကတော့ who move my chief လို့ခေါ်ပါတယ် who move my chief ကတော့ဒီ cheese လို့ပြောလိုက်တဲ့အရာလေးကအမျိုးမျိုးဖြစ်နိုင်တယ်ကျွန်တော်တို့ရဲ့အိမ်ထောင်ဒါမှမဟုတ်ကျွန်တော်တို့ရဲ့အလုပ်ကိုင်ငွေကြေးရေးစီးပွားရေးအောင်မြင်မှုတွေဖြစ်နိုင်တယ် achievement တခုဖြစ်နိုင်တယ်ဒီ achievement ကိုရဖို့အတွက်ကိုဒေါက်တာစပင်ဆာဂျွန်ဆန်ကနေပြီးမှလွယ်ကူကူလေးတူပြပြထားတယ်ဒီထဲမှာဆိုလို့ရှိရင်ဇက်ကောင်၄ကောင်ရှိတယ် snake and scary ဆိုရဲကြွက်လေး၂ကောင်ရှိတယ်ဒီကြွက်လေး၂ကောင်ကသူ့ရဲ့ဝင်ကဘာထဲမှာသူတို့ရဲ့ instinct လို့ခေါ်တဲ့အလိုလိုတိစိတ်ကိုအတုံးချပြီးတော့မှသွားတယ် hand and horse ဆိုတာရှိတယ်လူ၂ယောက်ပေါ့ hand ကကျတော့အပြောင်းလဲကိုတိတ်မလုပ်ချင်တဲ့လူအပြောင်းလဲကိုနည်းနည်းကြောက်တဲ့လူ horse ကကျတော့အပြောင်းလဲတွေကိုလက်ခံတယ်အပြောင်းလဲတွေကို chain တွေကိုလက်ခံတဲ့လူ၂ယောက်ပေါ့သူတို့၂ယောက်ကဝင်ကဘာထဲမှာတူသွားတယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်ဒေါက်တာစပင်ဆာဂျွန်ဆန်ကနေပြီးတော့မှပုံမြင်လေးတစ်ပုံနဲ့သူပြောပြထားတယ်ဒါနဲ့ပတ်သက်လာပြီဆိုလို့ရှိရင်လည်းမိတ်ဆွေစာဖတ်ရတာခက်တယ်ဆိုရင်ဟူမိုမိုင်ချီရဲ့ animation လေးရှိတယ်အဲ့တော့ဒီမှာဆိုရင်ဒီဘက်မှာဆိုရင်ခုနကချက်ကလေးနှစ်ကောင်ရှိရယ် sniff and scary နောက်တစ်ခုကကျတော့ hand and horse ဆိုပြီးတော့မှနှစ်ယောက်ရှိရယ်သူတို့နှစ်ယောက်ကတွိုင်းနဲ့ point တစ်ခုရောက်တဲ့ချိန်ကျတော့သူက cheese station လေးတစ်ခုတွေ့ရယ်အဲ့ station ကတော့ station C လို့ခေါ်တာပေါ့နော်သူတို့တွိုင်းနဲ့ station C ဆိုတာတွေ့ရယ်ဒီလိုတွိုင်းနေတဲ့ land တစ်လျှောက်မှာဆိုလို့ရှိရင်သူတို့ကဘာကြီးလောက်ကြလဲသူလမ်းမှာဆိုရင်အလုံးမဖြစ်တဲ့ຢာတွေတွေ့ကြတယ်အဲ့ဒီ maze ထဲမှာဒါ dead end ဆိုတာလမ်းဆုံးတဲ့ဟာတွေကြုံခဲ့ရတယ်ဒါပေမဲ့သူတို့ရှိမှာဘာရှိလဲဆိုရင် running shoes တွေရှိရယ် manuals တွေရှိရယ်ဘယ်လမ်းကိုဘယ်လိုသွားမလဲဆိုတာ rather than trusting their instincts they relied on သူတို့ကတခြားဒီကြွက်ကလေးနဲ့မတူတာကြသူတို့က instruction တွေကိုကြည့်ရယ်ဘယ်လမ်းကြောင်းဘယ်လိုသွားမလဲဆိုတာကြွက်ကလေးတွေကြောင့်သူတို့ရဲ့ instinct အလိုလိုတီးစိတ်နဲ့နော်သွားကြတယ်ပေါ့ guidebooks and maps to help find their way in the maze In their own way, all four characters discovered what they were looking for. Eventually, each one arrived at Cheese Station C and discovered their own special cheese. အဲ့တော့ဒီလိုတွားနေနေသူတို့အနေနဲ့သူတို့ကြိုက်တဲ့ cheese တွေကိုတွေ့ရ station တခုတွေ့တယ်အဲ့ဒီနာမည်ကတော့ station C လို့ခေါ်တယ်အဲ့လိုပဲသူတို့တရက်ကို cheese တွေတွက်စားတယ် Snip and Scurry woke early every day and ran the same route through the maze to Cheese Station C. However, Em and Hall woke later each day and strolled slowly over to Cheese Station C. အဲ့တော့ပြောချင်တာလူတွေကဘာဖြစ်သွားတယ်လဲဆိုရင် point တစ်ခုမှာကျင့်သားရတော့တတ်တယ်ဒီမှာဆိုရင် truck လေးတွေတော့မနဲ့စောစောထားတယ်ပြီးလို့ရှိရင် cheese တွေတွားသုံးဆောင်နေဒါပေမဲ့လူတွေကတော့အေးအေးဆေးဆေးပဲသူအလုပ်ကန်ရသွားတယ်ပြီးလို့ရှိရင်သူ့ရဲ့အလုပ်မှာ stable ဖြစ်သွားတယ်ပုံမှန်အောင်မြင်မှုတွေရသွားတယ်ဆိုလူတွေ comfortable ဖြစ်သွားတယ် comfort zone ထဲမှာပဲနေတတ်ကြတယ်အဲ့တော့ဒီလိုနေရာနေပြီးတော့မှတစ်ချိန်ရောက်တဲ့ချိန်ကျတော့ And they assumed it would always နော်သူတို့စောက်တွေလွန်ပစ်လိုက်တယ်ပြီးသွားလို့ရှိရင် cheese လေးစားတယ်စားနေတယ်သူဘာရေးလဲဆိုရင် Hem and Haw put away their running shoes. hand and horror ဘာပြောလဲဆိုရင်သူတို့ cheese လေးတွေရှိတာသူတို့ကိုပျော်ရွှင်စေတယ်ဆိုပြီးမှရေးလိုက်တယ် Having cheese makes you happy. Hem and Haw became very comfortable in ကြည့်မယ်ဆိုရင် horror ကဘာဖြစ်လဲဆိုအမြဲတမ်းမှတ်တမ်းတင်အောင်တွေ့လိမ့်မယ်ဒါဒီကျွန်တော်တို့ journaling ရေးတာတော့ပါလို့ဆိုလဲဒါမှတ်တမ်းတင်တာနဲ့ပုံစံတူတူပဲပေါ့နော်အဲ့တော့သူတို့က cheese တွေရှိတာတနည်းအားဖြင့်အောင်မြင်မှုတွေရတာကျွန်တော်တို့ Cheese Station C. They were not paying attention to what was happening around them. Meanwhile, Snip and Scurry inspected the area each morning. They noticed the changes that were taking place. အဲ့တော့သူတို့အနေနဲ့ကဒီ station C မှာအပြောင်းလဲလေးရှိတာကိုဒီ truck လေးနှစ်ကောင်တွေ့ရဒီဟာကိုလည်းသူကကြည့်နေတယ်ကြည့်နေတဲ့ point တစ်ခုရောက်တဲ့ချိန်ကျတော့သူတို့အဲ့နေရာကိုရောက်လာတယ်ရောက်လာတဲ့အချိန်မှာသူတို့ရဲ့ cheese မရှိတော့ There was no cheese. They were not caught by surprise, since they noticed the supply of cheese had been. အဲ့တော့သူတို့ကဆက်စချင်းကနေသိတယ်ဒါအပြောင်းလဲဖြစ်တော့မယ်ဆိုတာဒီအပြောင်းလဲကထားပါတော့အရင်တော့ Facebook ကနေ boost လုပ်ပြီးဆိုရင်အလုပ်ဖြစ်နေတဲ့အရာအလုပ်မဖြစ်တော့တဲ့အရာဖြစ်မယ်ဒါမှမဟုတ်ကိုကနေပြီးတော့မှ company မှာအမြဲတမ်း ACC နော်တာယာတဲ့ဘဝလေးရှိနေရတယ် company ကနေမြန်မာပြည်ကနေထွက်သွားတာဖြစ်မယ်ဒါမျိုးအခြေအနေနဲ့ကြုံနေချင်း Getting older and smaller.
The mice did. That day, Hem and Haw arrive and are အဲ့တော့ hand and haw ကလည်းရောက်လာတယ်ဒါပေမဲ့လူတွေရဲ့တဘာဝအရာသူမယုံကြည်နိုင်ဘူး startled at the sight of an empty Cheese Station C. ဒေါ်လာတွေထွက်တယ်ယူကျုံများဖြစ်တယ်မယုံကြည်နိုင်တော့အောင်ဖြစ်တယ် Who moved my cheese? It's not fair. What'll happen if the cheese isn't here tomorrow? အဲ့တော့မနေ့ပြန်ရောဒီလို cheese တွေမရှိရင်ဘယ်လိုလုပ်မလဲဒါဆိုရင်သူတို့အနေနဲ့ကကြွက်ကလေးနဲ့မတူတာကြွက်ကလေးနဲ့ကောင်အောင်ရှေ့ဆက်ခဲ့တယ်ဟုတ်ပြီငါတို့က cheese မရှိတော့ဘူးဒါဆိုရင်တော့တခြားနေရာငါတို့တွားရမယ်ဆိုပြီးတော့မှကြွက်တို့ရဲ့တဘာဝအတိုင်းတွားခဲ့တယ် Sniff and Scurry had changed. Hem and Haw continued to ဒါပေမဲ့သူတို့နှစ်ယောက်ကကြောင့်ဒီအပြောင်းလဲရတွေမခံစားနိုင်ဘူးကျွန်တော်တို့ break up ပေါ့နော်ရီးစားနဲ့ကွဲတာဖြစ်မယ် divorce ဖြစ်တာဖြစ်မယ်ဒါမှမဟုတ်ကိုယ့်ရဲ့အလုပ်ကိုင်းနေနော်မြန်မာပြည်ကနေထွက်တော့ဖြစ်မယ်အလုပ်ဖြစ်နေတဲ့အရာအလုပ်မဖြစ်တော့ဖြစ်မယ်ဒါမျိုးဖြစ်တော့တဲ့အချိန်မှာသူတို့နှစ်ယောက်ကဒီနေရာမှာပဲနေတယ်နေတဲ့အချိန်မှာ hand ကကြောက်ပါဖြစ်လေသူမပြောင်းလဲခြင်းဘူးဒီနေရာမှာပဲသူ cheese ကပြန်လာမယ်ဆိုပြီးတော့မှစောင့်နေရပေါ့နော်သူပြန်လာမယ်ဆိုပြီးသူစောင့်နေတယ်ပြီးလို့ရှိရင်ဒီနားလေးမှာတူးကြည့်တယ်အမျိုးမျိုးကြည့်တယ်ဒါပေမဲ့ဟောကြောက်စဉ်းစားကြည့်ဟုတ်ပြီနောက်တနေရာမှာတော့ဒီလိုမျိုးလေးရှိကောင်းရှိနေနိုင်တယ်ပေါ့နော်ငါတို့တွားတင်တယ်လို့သူကယူဆတယ်ဒါပေမဲ့ hand ကနေပြီးလက်မခံဘူးအဲ့တော့ तू ကလည်း hand နဲ့နေပြီးတော့မှတနေရာမှာစောင့်ပြီးတော့မှ तू ကြည့်ပြီးတယ် cheese ကိုဒါပေမဲ့ cheese ကရောက်မလာအောင်သူတို့ဒီနေရာမှာစောင့်ရတာကြားတဲ့အတွက်ကြောင့်မလို့ခြေကုန်လက်ပန်းတွေလည်းကြာလာတယ်ပင်လည်းပင်ပန်းလာတယ် Keep doing the same. ငါတို့ကလုံနေကြအောင်ပဲလှုပ်ပြီးတော့မှမတူညီတဲ့ဟာတွေမျော်မှန်းနေတာကတော့ဟာတနေနေမဖြစ်နေဘူးလားကွာဆိုပြီးတော့ Things ပြော over and over again, and we who moved ငါတို့တခြားနေရာကိုတွားရမယ်ဒါကိုပြောတဲ့အချိန်မှာ hand ကဘာပြန်ပြောလို့ဘသူကငါ cheese ကို move လုပ်သွားတာလဲတစ်ချိန်ညရင်ပြန်ရောက်လာမှာပဲဆိုရင်တစ်ချိန်ညရင်အရင်လိုပြန်ဖြစ်မယ်ဆိုတဲ့စိတ်နဲ့တူနေတယ် My cheese. It's time for us to find something better. ငါတို့ကဒီထက်ပိုကောင်းတဲ့ဟာကိုရှာဖွေဖို့အချိန်တန်ပြီးငါတို့တွားရအောင်လို့ပြောတယ်ဒါပေမဲ့ hand ကနေခဲ့တယ်အဲ့ဒါမှာ hall တယောက်တည်းပဲတူတွားတယ်တွားတဲ့အချိန်မှာဆိုရင်ထင်းတဲ့အတိုင်းပဲ Hem and Haw wrote on the wall what he had been thinking about for သူကဘာပြောလဲဆိုရင်တကယ်လို့ကို့မှာကြောက်စိတ်တရားမရှိခဲ့တော့ဘူးဆိုရင်ငါဘာလုပ်မလဲဆိုတော့သူကဒီဝေါ်မှာခြိုက်ရပြီးတော့သူရှေ့ဆက်တယ် If you weren't afraid. အဲ့တော့ဒီလိုတွားတဲ့အချိန်မှာဆိုရင်သူထင်သားလို့ပဲသူ့မှာပြဿနာတွေကြုံရတယ်ပြီးလို့ရှိရင်ဒီအခက်အခဲတွေကြုံရတယ်ပေါ့နော်ဘာလို့လဲဆိုရင်အမြဲတမ်းအပြောင်းလဲတွေကိုအပြောင်းလဲတစ်ခုစလုပ်ပြီးဆိုကိုနဲ့ကျင့်သားမရတဲ့အရာတွေကြုံရတာပေါ့ဒီမှာသူပြုတ်ကြမျိုးဖြစ်မယ် jogged into the unknown. နော်ဒီလိုပြုတ်ကြမျိုးရှိမယ်ခလုတ်တိုက်တာမျိုးတွေရှိမယ် He soon realized the unexpected can happen. အဲ့တော့လောကကြီးမှာမထင်မှတ်ထားတဲ့အရာတွေကလည်းကျွန်တော်ဖြစ်လာနိုင်တယ်ဆိုတော့သူသိ That's gonna leave a mark. Haw picked himself up and got back on course. အဲ့တော့ဟောကတိသွားပြီပေါ့နော်ဒါလေးတွေဆိုလို့ရှိရင်တော့ပြုတ်ကြတတ်တယ်အခက်ခဲလေးရှိတတ်တယ်စင်ကုန်မှုတွေရှိတတ်တယ် Back in the maze isn't nearly as bad as I feared. အဲ့တော့တဖြည်းဖြည်းနဲ့သူနားလေလာအော် miss ထဲမှာဒီလောက်ထိလည်းအခက်ခဲမဟုတ်ပါဘူး Get ပေါ့ into that situation at Cheese Station C. I should have followed my instincts and changed a lot sooner. If I'd been watching what was happening. Smell the cheese often so you know when it's getting old. အဲ့တော့သူ့ရဲ့အတွေးတွေရေးပေါ့နော်ဒီလုပ်ငန်းတစ်ခုအရာဝတ္ထုတစ်ခုကဘယ်ချိန်ညရင်သူကအိုးဖြစ်သွားမလဲဆိုတော့အမြဲတမ်းတီးဖို့အတွက်ထောက်လန်းနေဖို့လိုပါတယ်တဲ့ရှိနေတဲ့အတိုင်းပဲအမြဲတမ်းရှိနေမှာမဟုတ်ဘူးဆိုပြီးတော့မှသူချရေးတယ် အဲ့တော့ဒီထဲမှာသူတွားတဲ့အချိန်ကျတော့cheese မရှိဘူးဒါပေမဲ့သူ့အနေနဲ့ဒီလိုမျိုးဝင်ကဘာထဲမှာပတ်နေရတာသူတို့အောင်းနေပျော်သေးရပေါ့နော် Good. သူ့အနေနဲ့ကြောက်စိတ်တွေကိုဖယ်လိုက်တာနဲ့သူက feel good ဖြစ်လာမယ်ပေါ့နော် I'm not afraid anymore. ကြောက်စိတ်တွေမရှိတော့ဘူးเนาะဒီဟာနဲ့သူ cheese ရှာဖို့အတွက် maze ထဲမှာသူတွားတယ် The more real it became, in his mind and his heart, and the more it made good sense to him. Imagining myself enjoying my အဲ့ new တော့ cheese. ဒါသူ့ရဲ့အနာဂတ်မှာရှိမဲ့အောင်မြင်မှုကိုသူစဉ်းစားတယ်တပြိုင်တည်းမှာပဲသူလမ်းမှာ cheese တွေသူတွေ့တယ်သူ့ရဲ့ cheese ရလည်းအရင်တော့ cheese station နဲ့အရတာကောင်းတာတွေကိုသူတွေ့တယ် If only I had changed sooner, I'd have found a lot of new cheese here. သူ့ရဲ့ယုံကြည်မှုတော့အပြောင်းလဲလုပ်လိုက်မယ်ဆိုလို့ရှိရင် cheese တွေအများကြီးတွေ့မှာပေါ့နော် Delicious morsels of cheese. ဒီလောက်ထိစားလို့ကောင်းတဲ့ cheese တွေကိုသူတငယ်ချင်းတွေကိုပြန်တက်ပြမယ်ဆိုပြီးတော့မှသူလမ်းတစ်လျှောက်မှာ Back to him and let him know there's some new cheese out here. အဲ့တော့သူတငယ်ချင်းရှိပြန်တွားတယ်တွားပြီးရဲ့အချိန်ကျတော့ပြန်ပြောပြတယ်ဒါပေမဲ့သူတငယ်ချင်းကကျတော့အရင်တော့ကအတိုင်းဆိုတဲ့ဟာဝဲသူကပြန်ပြီးတော့စဉ်းစားနေတယ်ငါကတော့အရင်ကအတိုင်းပဲပြန်ဖြစ်ချင်တယ်ပေါ့နော်အဲ့ဒီ cheese station C မှာပြန်တက်တွေ့တယ် Oh, him, you look terrible. Here, have a few bits of new cheese I found in the maze.
No. တော့ဒါကိုလက်မခံနိုင် I would like new cheese. အဲ့တော့လူတွေရဲ့တဘောတရားအရတော့ချင်းတစ်ခုကိုလုပ်ဖို့အတွက်ဆိုရင်ဒါခက်ခဲတတ်ကြရပါတော့အရင်တော့အတိုင်းပဲပြန်ဖြစ်ချင်တယ်အရင်တော့ပုံစံတိုင်းပဲဖြစ်ချင်တယ် Search in the maze and Miss တဲမှာသူဒီထက်ပိုကောင်းတာတွေရှိရဲလို့သူပြောတယ် situation. ဒါပေမဲ့ဟန်ကလက်မခံသူဖြစ်နေကြတွားနေကြလုံနေကြအောင်ပဲသူပြန်ရခြင်း Negative thoughts robbed him of his confidence. negative thoughts တွေပဲရှိနေတဲ့အတွက်ကြောင့်မလို့ How good he felt when he was ဟန်ကိုခေါ်လို့မရတော့ဘူး able to ဒါနဲ့ဟောကနေပြီးတယောက်တည်းပဲသူ cheese ဆက် in သွား the တယ် maze. Will he ever change? သူပဲချင်းပြောင်းလဲမလဲတဲ့ Believes he can't or won't enjoy new cheese. အရင်တော့ဟာတွေပဲဖက်တက်သွားတဲ့အတွက်ကြောင့်မလို့သူ့အနေနဲ့ He knew the change wasn't over. experience တွေကိုသူကရဖို့အတွက်သူခက်ခဲဖြစ်နေ He used to believe that his cheese should never be moved, and At that all. sudden change wasn't right. Now he realized that most change didn't happen. Change what you believe. You change what ဒါကလည်းအရန်ကောင်းနေရပါတော့ကိုယုံကြည်တဲ့ဟာကိုပြောင်းလဲလုပ်လိုက်ပြီဆိုလို့ရှိရင်ကိုလုပ်တဲ့အရာတွေအပြောင်းလဲဖြစ်သွားနိုင်မယ်တဲ့ you do. Paul found bits of cheese here and there. He hoped that Hem might see the need for change. အဲ့တော့ and တစ်ချိန်ကြာလို့ရှိရင်ပေါ့နော်ဟန်ကလိုက်လာတယ်ဆိုလို့ရှိရင်လည်းသူ့ရဲ့ message ကိုတွေ့အောင် find ဒီ his လေး way ပါ through the maze by reading the Hem. Paul had let go of Di the lo toare, past tu and was lasciare. adapting to the present. He was pursuing his sensible vision, seeing himself finding new cheese. And then one day it happened. တနေ့ကျတော့တစ်ချိန်ရောက်တဲ့ချိန်မှာသူ့အနေနဲ့ cheese အသစ်ကိုတွေ့ရတယ် was the largest and most delicious looking supply of new Dude. cheese Paul had ever imagined. Wow! New cheese! Is it real or just my imagination? Hey! It is cheese! အဲ့တော့ Anticipate change. Get ready for It's အဲ့ hard တော့ enjoyed သူက his ဒီ new ကနေ cheese. ပါ message တွေရလဲဆိုလို့ရှိရင်တဲ့အဲ့တော့အပြောင်းလဲဆိုအမြဲတမ်းဖြစ်နေမှာပဲတဲ့နော်ကျွန်တော်တို့က they keep moving the cheese ပြောရမယ်ဆိုအောင်မြင်မှုတွေအမြဲတမ်းအပြောင်းလဲဖြစ်နေမှာဒီနေ့အောင်မြင်မှုကမနေ့ပြန်အောင်မြင်မှုနဲ့တူမှာမဟုတ်ငယ်တော့ပထမရခဲ့တဲ့ဟာအတက်ကြီးလာတဲ့အချိန်မှာဒီ cheese ကမတူတော့ဘူးပြောင်းလဲသွားပြီပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့အပြောင်းလဲတွေကို anticipate ဆိုတာကြိုတင်ခန့်မှန်းမှုလို့တယ်ပြီးသွားလို့ရှိရင်ဒီ cheese တွေအပြောင်းလဲဖြစ်သွားတဲ့ဟာတော့ ready ဖြစ်နေဖို့လိုတယ်တဲ့ပြီးလို့ရှိရင်အပြောင်းလဲတွေကိုအမြဲတမ်း monitor လုပ်ရမယ်ပြီးလို့ရှိရင် smell လုပ်ရမယ်ပြောရမယ်ဆိုလို့ရှိရင်ဘယ်ချိန်မှာဒီရဲ့အောင်မြင်မှုကမရှိတော့ဘူးလဲဆိုတာကျွန်တော်တို့သိရမယ်ပြီးသွားလို့ရှိရင်လိုအပ်လို့ရှိရင်မြန်အပြောင်းလဲလုပ်နိုင်ရမယ် old cheese ကိုဖဲ new cheese ကိုရှာတဲ့ဟာမျိုးကျွန်တော်တို့လုပ်နိုင်စွမ်းရှိရမယ်ပြီးလို့ရှိရင်အပြောင်းလဲတွေနဲ့ကိုယ်နဲ့ကတရားနဲ့ကြားဖို့လိုတယ်ပေါ့နော် enjoy ဖြစ်ဖို့လိုတယ်ပြီးလို့ရှိရင် adventures တွေကိုကြောက်နေလို့မရဘူးပြီးလို့ရှိရင်အဟောင်းတွေမှာပဲဖက်တွေ့တာလို့မရအောင်ဒါကြောင့်မလို့ chain လုပ်ပါဆိုပြီးတော့မှသူဒီ sound ထဲမှာပြပြတာပါတယ်ဒါကြောင့်မလို့အပြောင်းလဲလုပ်ချင်နေဆိုလို့ရှိရင်ဒီအနိုင်ရချင်နေဆိုလို့ရှိရင်အပြောင်းလဲလုပ်ဖို့လိုပါတယ်ဒါကြောင့်မလို့ chain and win ဆိုပြီးတော့မှပြောပြီးတော့မှဒီ who move my cheat ဆိုတဲ့အကြောင်းလေးကိုသူပြောပြလာပါတယ်အဲ့တော့ဒီ sound တွေက Paul hoped, as he had many times before, that his friend was finally able to Move to the new cheese and enjoy it. အဲ့တော့သူ့လိုပဲကြောက်နေတဲ့တငယ်ချင်းလေးကိုသူ့လိုမျိုးအချင်းလုပ်ပြီးတော့မှလာခဲ့ဖို့အတွက်သူမျှော်မှန်းလာတယ်ဆိုပြီးတော့မှဒီပုံမြင်လေးကိုပြပြတာပါတယ်ဒီစောင်းလေးကကျတော့ very short book လေးပေါ့နော်39မျက်နှာပေါ့ဒီလောက်ပဲရှိတယ်ဒါပေမဲ့သူ့မှာကျွန်တော်စဉ်းစားရတဲ့အများကြီးပဲပေါ့ကျွန်တော်အနေနဲ့ဆိုဒီကျောင်းတက်ကလေးကကျွန်တော်ဖတ်ဖြစ်တာပေါ့နော်ဒါဆို1990ကျော်လောက်မှာထွက်တဲ့စာအုပ်ကျောင်းတက်တော့ဖတ်ဖြစ်တယ်တကယ်တမ်းအတုံးအရန်ဝင်တဲ့အချိန်ကကျွန်တော်ကျောင်းပြီးတဲ့အချိန်အရင်တော့ကြောင့်ဘွဲမရသေးလို့ပေါ့ဘွဲရသွားတဲ့အချိန်ကျတော့အလုံးမရလို့အလုံးရတဲ့အချိန်ကျတော့လည်းကျွန်တော်တို့ဒီ promotion မရသေးလို့ပြီးသွားတဲ့အချိန်ကျတော့အလုံးထွက်လိုက်တယ်ပေါ့နော်အလုံးထွက်လိုက်တဲ့အချိန်ကျတော့ကျွန်တော်ရဲ့အောင်မြင်မှုကပုံစံမတူတော့ဘူး new cheese ဖြစ်သွားပြီလုပ်ငန်းမှာအောင်မြင်ဖို့ဆိုတာဖြစ်လာတယ်အဲ့တော့ဒီစောင်းထင်းအကြောင်းအရာတွေနဲ့ပဲကျွန်တော်ရှင်းဆက်ရရပါတော့ဟုတ်ပြီငါငွေကြေးချမ်းသာတာတွေလူတွေတိမတ်ပြုတ်ခံရတာတွေဒါတွေကကိုယ်ကိုပျော်ရွှင်စေရပေါ့တပြိုင်တည်းမှာပဲအရေးကြီးတာဘာဖြစ်လဲဆိုရင် cheese တစ်ခုကကျွန်တော်တို့အရေးကြီးလာလေးကျွန်တော်တို့ဒါကိုဖက်တွယ်လာခြင်းသိပေါက်လာလေးကျွန်တော်ဖြစ်လာတယ်ဒီကမှတစ်ဆင့်ကျွန်တော်အပြောင်းလဲမဖြစ်ဘူးမပြောင်းလဲဘူးဆိုရင်ကျွန်တော်မျိုးတုံးသွားနိုင်တယ်ပေါ့နော် extinct ဆိုတာမျိုးတုံးသွားနိုင်တယ်ဒါမှမဟုတ်ကျွန်တော်အပြောင်းလဲလုပ်ရတယ်ဒီကမှတစ်ဆင့် what would you do if you are not afraid ပေါ့နော်အကြောက်တရားတွေမရှိတော့ဘူးဆိုကျွန်တော်ဘာတွေလုပ်မလဲဆိုတဲ့ဟာလေးကိုကျွန်တော်စဉ်းစားမိအဲ့မှာကျွန်တော်အလုပ်ထွက်လိုက်ဖြစ်တယ်ဖုန်းတိုင်ဖွင့်တယ်ဖုန်းတိုင်ကနေပြီးတော့မှနောက်တစ်ဆင့်သွားဖို့အတွက်ဆိုကျွန်တော်တင်တန်းကျောင်းဖွင့်တယ်တင်တန်းကျောင်းမှာ diploma တင်တယ်ဒီကမှတစ်ဆင့်training တွေလုပ်တယ်ဒီပြီးလို့ရှိရင်ကျွန်တော်တို့ MBA program တွေပြီးလို့ရှိရင် online ကနေတွားလို့ရတယ်တိုးတက်လို့ပါလို့လုပ်တယ်ပေါ့နော်ဒီလိုတစ်ဆင့်ချင်းတွေလုပ်သွားတဲ့ဟာဘာကိုစဉ်းစားရလဲဆိုကိုဒီနေ့မှာရှိနေတဲ့ opportunity ပေါ့နော်ဒီနေ့မှာရှိနေတဲ့ cheese ကအရင်လိုမရှိတော့ဘူးဆိုရင်ကျွန်တော်နောက်တစ်ခုကိုတွားဖို့အတွက်အတစ်ကိုရှေ့ဆက်ဖို့အတွက်ကျွန်တော်စဉ်းစားရတယ်ဒါကြောင့်မလို့ဒီ social media မှာဆိုလို့ရှိရင်လည်း2018တုန်းကဆို boost တွေလုပ်ပြီးရောင်းရနေတဲ့အချိန်မှာဟုတ်ပြီ boost
လုပ်ပြီးမယောင်ရတော့အချိန်အတွက်ဆိုတာကျွန်တော်အများနဲ့စဉ်းစားရတယ်ပေါ့နော်ဒီလိုတွားဖို့တော့ဆိုရင်ကျွန်တော် new direction အတွက်ကိုအများနဲ့စဉ်းစားနေရဒီစာအုပ်ကနေ idea တွေအများကြီးကျွန်တော်ရတယ်ပေါ့နော်ကျွန်တော်တို့အနေနဲ့ဒီအကြောက်တရားတွေဖယ်လိုက်တဲ့အချိန်မှာစပြီး feeling good ဖြစ်လာတယ်ဒါကြောင့်မလို့ကျွန်တော်တို့ကကိုဘယ်တွားခြင်းလဲဆိုတာ imagination လို့ပြီးွားလို့ရှိရင်တော့ imagine လုပ်ပြီးွားလို့ရှိရင်အကြောက်တရားတွေကိုဖယ်ထုတ်ပြီးလို့ရှိရင် chain နေနဲ့ကျွန်တော်တို့ကအသားကျဖို့လိုတယ်ကျွန်တော်တို့ရှိနေပြီးသားနေရာထဲမှာပဲနေပြီးတော့မှအရင်တော့ဖြစ်ခဲ့တဲ့ဟာတွေကိုပဲစဉ်းစားနေုံနဲ့မရဘူးကျွန်တော်တို့ old belief တွေက new opportunity တွေကိုယူပေးနိုင်မှာမဟုတ်ဒါကြောင့်မလို့ကျွန်တော်တို့ new belief ကျွန်တော်လိုတယ် new action လိုတယ်ဒါမှပဲကျွန်တော်တို့က maze ထဲမှာ new cheese ကျွန်တော်တွေ့ရမှာအဲ့တော့ကျွန်တော်တို့ကဟာအပြောင်းလဲဖြစ်ပြီဆိုလို့ရှိရင်လေဒါစင်းလုံးကြောကြီးဖြစ်နေမှာမဟုတ်ဂျားထဲမှာအခက်ခဲလေးကြုံရမယ်ဒီအခက်ခဲလေးတွေတင်ကန်းစာယူဒီလိုတွားရမယ်ဒီလိုလုပ်ဖို့အတွက်ဆို small chain လေးတွေကကျွန်တော်တို့အတွက် bigger chain ဖြစ်လာဖို့အတွက်ကျွန်တော်တို့အပြောင်းအကူအညီပေးနိုင်တယ်ဒါကြောင့်မလို့ဘဝမှာအမြဲတမ်းအပြောင်းလဲတွေဖြစ်နေတယ်ဒီအပြောင်းလဲတွေကိုအမြဲတမ်းကြိုတင်ခန့်မှန်းထားပါပြီးလို့ရှိရင်ဘယ်တော့အပြောင်းလဲဖြစ်မလဲဆိုတော့ monitor လုပ်ပါပြီးလို့ရှိရင်အပြောင်းလဲနဲ့အတူကျွန်တော်တို့လိုက်ပါပြီးလို့ရှိရင်အပြောင်းလဲလုပ်ပါအပြောင်းလဲကိုချစ်ပါပြီးသွားလို့ရှိရင်ကိုလိုချင်တဲ့အရာတွေရအောင်ဒီဆောင်းမဖို့အတွက်အထုတ်တော့ပါဆိုပြီးတော့မှဒီဆောင်းထဲမှာပြောပြထားပါတယ်ဒါကတော့ who move my chief မှာပါတဲ့အကြောင်းလေးပါဒီ cheese နဲ့ပတ်သက်လာပြီဆိုရင်ကျွန်တော်တို့ကဘာလေးရလိမ့်မလဲဆိုရင်ဘဝမှာအမြဲတမ်းမပြောင်းလဲတဲ့အရာတခုအပြောင်းလဲဖြစ်နေတာဒီအပြောင်းလဲကိုကျွန်တော်တို့ကင်တွယ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အတွေးခေါ်တွေကိုပြောင်းရတယ်အရင်တုန်းကဆိုတဲ့ဟာကိုကျွန်တော်ဖယ်လိုက်အရင်လိုဆိုတဲ့ဟာကိုဖယ်လိုက်ပေါ့နော်ပြီးလို့ရှိရင် new cheese ကိုတွားဖို့အတွက်လိုအပ်ပါတယ်ဒါကတော့ဒီစာအုပ်မှာဒေါက်တာစပင်ဆာဂျိုဆန်ကနေရေးထားတဲ့ကမ္ဘာကျော်စာအုပ်ဖြစ်ပါတယ်တကယ် business စာအုပ်လေးဖြစ်တယ်ပြီးလို့ရှိရင်ရိုးရိုးရှင်းရှင်းလေးပုံမြင်လေးနဲ့ရေးသွားတဲ့စာအုပ်လေးပေါ့အဲ့တော့ maze way အတွက်ဆိုလို့ရှိရင်ကိုတို့အကျိုးရှိဆုံးချက်ဆိုဘာဖြစ်မလဲဒီစာရေးဆရာရေးထားတဲ့စာအုပ်ထဲမှာဆို1 minute manager ဆိုရလည်းရှိပါသေးတယ်ကျွန်တော်အနေနဲ့တင်ထားပေးရရှိပါတယ်အဆုံးထိကြည့်ပေးကြအောင်ကျေးဇူးတင်ပါတယ်မင်္ဂလာရှိတော်နေ့လေးဖြစ်ပါစေ